ဒီနေ့ဗီဒီယိုလေးမှာတော့ movie ticket အယောင်းဖောင်လေးတစ်ခုကိုရေးပြပါမယ်။လုပ်ပေးရမယ့်ပုံစံကပထမဆုံး ticket အမျိုးအစား normal လား VIP လားလို့ရွေးမယ်။ normal က9000ကျပ် VIP က1000ကျပ်။ပြီးရင် quantity ထည့်မယ်။ calculate ဆိုတဲ့ခလုတ်ကိုနှိပ်လိုက်ရင်အောက်မှာ total amount ပြပေးရမှာဖြစ်ပါတယ်။တစ်ခုရှိတာကဘယ် ticket ယူ10ဆောင်နဲ့အထက်ဆိုလို့ရှိရင် total ရဲ့ 5% ကို discount ဖြစ်ပေးရမှာဖြစ်ပါတယ်။အမှတ်ထင်ပါတယ်။စာရေးကြည့်အောင်။ဒီကတော့ project အသစ်မယူတော့ဘဲနဲ့ပထမရေးထားတဲ့ project မှာပဲထပ်ပေါင်းပြီးတော့ရေးပြပါမယ်။ My tutorial ဆိုတဲ့ solution ကိုဖွင့်လိုက်ပါမယ်။ဒီ form ကကျွန်တော်တို့ပထမ tutorial မှာရေးပြထားတဲ့ form လေးဖြစ်ပါတယ်။အခု tutorial အသစ်လုပ်ဖို့အတွက် form အသစ်ယူပါမယ်။ form အသစ်ယူဖို့အတွက် solution explorer ရဲ့ project မှာ right click နှိပ်ပါ။ပြီးသွားရင် add new item template တွေထဲမှာ form ဆိုတာရှိပါတယ်ဒါကိုရွေးလိုက်ပါမယ်ပြီးရင် add ကိုနှိပ်မယ်ဒါဆိုရင်တော့ကျွန်တော်တို့ form အသစ်တစ်ခုရလာပါပြီဒီ form ကိုနာမည်ပေးလိုက်ပါမယ် form ရဲ့နာမည်ကို FRM movie ticket လို့ပေးလိုက်ပါမယ်ဖိုင်ရဲ့နာမည်ကိုလည်းပေးလိုက်ပါမယ် FRM movie ticket ပါကျွန်တော်တို့တစ်ခါလောက် run ကြည့်အောင်ကျွန်တော်တို့အသစ်ယူထားတဲ့ form မပေါ်ဘဲနဲ့အရင် tutorial က form ပဲပေါ်နေပါတယ်အဲ့ဒါကိုပြင်လိုက်အောင်ပေးလိုက်ပါမယ်ကျွန်တော်တို့က program.cs ဆိုတာ solution ဆိုတာမှာရှိပါတယ်အဲ့ဒါကိုဖွင့်လိုက်ပါပြီးသွားရင်သူ့မှာ project ရဲ့ entry point main ဆိုတဲ့ method တစ်ခုရှိပါတယ်အဲ့မှာ application.run new FRM simple calculation အစားကျွန်တော်တို့အခုရေးမယ် FRM movie ticket လို့ပြောင်းပေးလိုက်ပါမယ် save လုပ်လိုက်မယ်ပြန် run ကြည့်အောင်ဒါဆိုရင်တော့ကျွန်တော်တို့ခုနကအသစ်ယူထားတဲ့ form ပေါ်လာပြီဖြစ်ပါတယ်ရမယ်ထင်ပါတယ်ကျွန်တော်တို့ form design လေးလုပ်ကြည့်အောင် form design ဆွဲတဲ့အပိုင်းကိုတော့ကြာမှာဆိုလို့အစားဆုံးမပြတော့ပါဘူး form တွေကို design လုပ်တဲ့အခါမှာ PP ရောမလုပ်ပါနဲ့တက်ရအချိုးကျလေးလုပ်ဖို့တော့လိုအပ်ပါတယ်အခုဒီမှာဆိုလို့ရှိရင်ခေါင်းစဉ်ဆိုရင်လည်းခေါင်းစဉ်အလျောက် font size တွေကြီးထားတယ်ဒီလို font size ပြင်နေဆိုလို့ရှိရင်တော့ control ကိုရွေးမယ်ပြီးသွားရင် property box ရဲ့ font ဆိုတဲ့နေရာမှာကျွန်တော်တို့ပြင်လို့ရပါတယ် font ရဲ့ size တွေ font ရဲ့ style တွေကိုကြိုက်သလိုပြင်လို့ရပါတယ်နောက်ထင်ရှားစေလိုတဲ့ဟာတွေဆိုလို့ရှိရင်အယောင်လေးတွေထည့်ပြီးတော့ပြလို့ရပါတယ်အယောင်ပြောင်းခြင်းနဲ့ဆိုလို့ရှိရင်တော့ control ရွေးမယ် property box မှာ full color ဆိုတာရှိပါတယ်အဲဒီ full color ထဲမှာကိုကြိုက်တဲ့အယောင်ကိုပြောင်းလို့ရပါတယ်ရမယ်ထင်ပါတယ်ကျွန်တော်တို့က calculate ခလုတ်ကိုနှိပ်တဲ့အချိန်မှာအလုပ်လုပ်မှာဖြစ်တဲ့အတွက် calculate ခလုတ်ကိုနှစ်ချက်နှိပ်လိုက်မယ်ဒါဆိုရင် calculate ရဲ့ clear van ကိုရောက်သွားမယ်ပထမဆုံးကျွန်တော်တို့အသုံးပြုမဲ့ variable ကိုကြီးညာလိုက်ပါမယ်တစ်ခုက price ပါနောက်တစ်ခုက quantity ပါနောက် total ဆိုတာပါမယ်နောက် discount အတွက် variable တစ်လုံးပထမဆုံးကျွန်တော်တို့က quantity test box ကိုအရင်ဆက်လိုက်ပါမယ် if not int dot try bus txt quantity dot test ပြီးသွားရင် out qty မှာ try bus ရဲ့သဘောက txt qty ထဲက test ကို integer ပြောင်းကြည့်မယ်အဆင်ပြေတယ်ဆိုလို့ရှိရင် true လို့ return ပြန်မယ်မပြေဘူးဆိုရင် false လို့ return ပြန်တကယ်လို့ပြောင်းလို့အဆင်ပြေခဲ့တယ်ဆိုလို့ရှိရင်ဒီအနောက်က quantity ထဲကိုလည်းတခါတည်း integer value ရောက်ပြီးသားဖြစ်ပါတယ်ရမယ်ထင်ပါတယ်တကယ်လို့အဆင်မပြေခဲ့ဘူးဆိုလို့ရှိရင်တော့ message box dot show invalid quantity လို့ပြလိုက်မယ်ပြီးသွားရင် txt quantity မှာ focus လုပ်မယ်ပြီးသွားရင် method ထဲကထွက်လိုက်ပြီးတော့ကျွန်တော်တို့က price ကိုယူပါမယ် if
RDO normal က check ဖြစ်နေတယ်ဆိုလို့ရှိရင်တော့ price က9000ပါအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့သိကြပါတယ်အဲ့ဒါ VIB ပါ VIB က1000ပါ if condition တွေကိုစစ်တဲ့အချိန်မှာသူနဲ့သက်ဆိုင်တဲ့ code တွေကိုပဲ if block else block တွေထဲကိုထည့်ဖို့လိုပါတယ်နောက်တစ်ခါ total ကိုတွက်ပါမယ် total က price အမြောက် quantity ဖြစ်ပါတယ်ပြီးသွားရင် discount ကိုကျွန်တော်စဉ်းစားပါမယ် discount ကပုံမှန်အဖြစ်တော့0ပါတကယ်လို့ quantity က10ဆောင်အထက်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က discount ကို total ရဲ့9%ရှာပြီးတော့ထည့်ပေးလိုက်ပါမယ်သူရဲ့အောက်ဘက်မှာ total assign total minus discount ပြီးသွားရင် LBL total ရဲ့ test တဲကို total variable dot to string ပြီးသွားရင်အနောက်မှာ just ပါဥပမာကျွန်တော်တို့ကဒီ total တွက်တဲ့ line လေးဟာ quantity greater than equal 0ဆိုတဲ့ condition နဲ့မသက်ဆိုင်ပါဘူး quantity က greater than equal 0ဖြစ်ဖြစ်မဖြစ်ဖြစ် total ကိုရှာမှာဖြစ်ပါတယ်အဲဒါကြောင့်မို့လို့ဒီလိုကုတ်မျိုးကို if ရဲ့ condition ထဲမှာထည့်ပြီးတော့မရေးသင့်ပါဘူးရမယ်ထင်ပါတယ် run ကြည့်အောင်ပထမဆုံး quantity မှာဘာမှမထည့်ဘဲနဲ့ calculate ကိုနှိပ်ကြည့်လိုက်မယ် invalid quantity လို့ပေါ်တယ်တကယ်လို့ normal ကိုရွေးပြီး12လို့ထည့်ပြီးတော့ calculate နှိပ်လိုက်ရင် 5% discount ပါပြီးသား99000လို့ပြတယ် VIB ကိုရွေးပြီးတော့9လို့ထည့်လိုက်မယ် calculate ကိုနှိပ်ခြင်း9000မှာဒါဆိုရင်တော့ discount မပါပါဘူးတကယ်လို့10ဆောင်ဆိုလို့ရှိရင်တော့ 5% discount ပါတယ်9000ခွဲဖြစ်ပါတယ်ရမယ်တင်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်ဆုံကြရအောင်